Minglaba, Jeno Windamba, Peter Cholo le Cobare, Jeno Ha Manlida Diaupa, Mimanangamabe, Jibin Cabare, Jeno Hang Negrega, Engineer Diao Pitching Cabare, Jama, Ama, a chain dima, Nalona Rema, Engineer Lodigobe, a young Sigwins are Cabare. Yes, it be Siri, Sapio Siri, Bello Proceed Hadesuraha, Jenobu, a young Swiss on Cabare. ကျွန်တော်ရဲ့စိတ်ကူးတစ်ခုကတော့ကဘာပေါ်မှာအကောင်းဆုံးနဲ့အဆင့်မြင့်ဆုံးစမတ်ဖုန်းကိုတည်ထင်ဖန်တီးနိုင်ဖို့ပါပဲအဲ့ဒီစိတ်ကူးလေးကိုကျွန်တော် ကျွန်တော်အရင်အားရဂုဏ်ယူမိပါတယ်ကျွန်တော်ရဲ့အဖြစ်ချင်းဆုံးစန္ဒတစ်ခုကတော့မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုကမ္ဘာနဲ့ချိတ်ဆက်ပေးဖို့ပါပဲအဲ့ဒီအတွက်ပထမဆုံးမြန်မာဘာသာသုံးစမတ်ဖုန်း HTC Butterfly ဟာမြန်မာလက်ွက်တွေကိုတကယ်ကိုမြန်ဆန်တဲ့အင်တာနက်နှုန်းဖြင့်ဝယ်ကူစွာရပ်နိုင်နိုင်ရန်အဓိကထားပြီးထုတ်လုပ်ထားပါတယ်အခုအချိန်ဟာသင့်ရဲ့အဖြစ်ချင်းဆုံးကြီးမားတဲ့စန္ဒတွေနဲ့အောင်မြင်မှုရရှိဖို့အကောင်းဆုံးအချိန်ဖြစ်ပါတယ်ဒါမှမြန်မာဟာဘာလဲဆိုတာကိုကမ္ဘာကတွေ့မြင်နိုင်မှာဖြစ်ပါတယ်